ဒါကြောင့်မို့ရှာဖွေရတာပါဖြစ်နိုင်ကြီးနေပါလေ။ဒါကြောင့်လဲဆိုတော့ဗုဒ္ဓရဲ့ဓမ္မဟာစသီတဲ့နိုဘယ်ပိစ်ဉာဏ်ကြမှုလွတ်မြောက်မှုကိုရှာဖွေရတဲ့အတွက်ခေါမရှိတဲ့လူတွေကနော်လွတ်မြောက်မှုတန္တရာတွေကနေလွတ်မြောက်မှုထက်လောလောဆယ်ကျွဲဝချမ်းသာမှုနဲ့ လောလောဆယ်အာနာပါဝါဒီကိုအဓိကထားပြီးရှာဖွေကြတဲ့လူဖွဲ့စည်းဖြစ်တဲ့အတွက်ဗုဒ္ဓရဲ့တရားတော်ဒီအားလုံးကိုတော့လူတိုင်းကလိုက်နာကျင့်သုံးဖို့အတွက်ခက်ခဲတဲ့အတွက်ဘုရားရှင်ကိုရောမြတ်ကြီးတက်တော်ထင်ရှားရှိစဉ်အချိန်ခါကာလကအိန္ဒိယနိုင်ငံရဲ့တိုင်းကြီးဆက်ချောက်တိုင်းမှာအကုန်လုံးဗုဒ္ဓဘာသာမှာဖြစ်ပါဘူး။ဒါကြောင့်မလို့ဗုဒ္ဓသာသနာတော်ကြီးကဘာအရရက်ကိုတကဘာလုံးဗုဒ
interpretation ကိုခေါ်တဲ့အခုလိုတင်ဆက်ပြသမှုမျိုးတွေနဲ့နမောလို့ဆိုရင်လည်း meditation တရားအားထုတ်တဲ့လူတွေရဲ့စိတ်တွေကိုငြိမ်းချမ်းစေနိုင်တဲ့ဓမ္မတရားတွေနဲ့ကမ္ဘာကလက်ခံနိုင်တဲ့ဒီ academic view တွေနဲ့တင်ပြနိုင်ရင်တော့ဗုဒ္ဓဘာသာကိုငြိမ်းချမ်းတဲ့ဘာသာဖြစ်နေကမ္ဘာကနေလက်ခံပြီးတော့မှဗုဒ္ဓရဲ့ဓမ္မတရားတွေဟာစိတ်ဝင်စားစရာပါလားလို့သူတို့လက်ခံတဲ့အဆင့်ကိုတော့ရရှိနိုင်ပါလိမ့်မယ်လို့ဖြေကြားပေးပါစီတင်ပါပြီအမျိုးတွေမှာဆိုလို့ရှိရင်ညာညာအယဝင်ကန်ဒီမှာဘုရားရှိခိုးတဲ့အခါမှာတပြည့်တော်ဆိုရင်24ပစ္စည်းပဋ္ဌာန်းကိုအကျယ်ရွတ်ဖတ်ပြီးတော့ပူဇော်ရှိခိုးပါတယ်ဗျာအဲ့ဒီအချိန်မှာမြမလိုအနာတဲ့ဝင်ကိုမတိပဲနဲ့ရွတ်ဖတ်ပါဠိအတိုင်းရွတ်ဖတ်ပူဇော်ခြင်းအပြင်ဘလို့ကုသိုလ်တွေရနိုင်ပါသေးဆိုတာတပြည့်တော်နာဂန်ရှောင်းထားရပါမယ်ဗျာအထင်ညွတ်အ내အိဗေကိုသိရမယ်လို့ဘုရားကတော့ပြောထားပါတယ်။ဘုရားကတော့တရားကုံတော်တန်ခါကုံတော်ပဲဖြစ်ဖြစ်ပဋ္ဌာန်းပစ္စည်းပဲဖြစ်ဖြစ်သူ့ရဲ့အ내အိဗေကိုလေးလေးနက်နက်သိပြီးရွတ်ဆိုရင်အဲ့ဒီရဲ့အ내အိဗေကိုသိပြီးတော့မှဆောင်ရွက်တဲ့အတွက်အကျိုးတရားမှုမှာကြတော့ပို့ပြီးတော့မှအားကောင်းပါတယ်။အ내အိဗေမသိတော့ညာလည်းပဲ။အော်ဒါကတော့သူတော်ကောင်းနေကျင့်သုံးတဲ့စကလုံးတွေပဲလို့စိတ်ထဲမှာအိဗေကိုနားမလဲတော့ညာလည်းပဲရွတ်နေရင်အဲ့ဒီရွတ်ဖတ်နေတဲ့အချိန်မှာပုံမဲ့တဲ့ကုစုဖြစ်နေပါလေ။ဒါကြောင့်မလို့အ내အိဗေကိုသိပြီးတော့မှလက်တွေ့ဘဝမှာလိုက်နာကျင့်သုံးနေဆိုရင်ဓာတ်တမကအကျိုးကျေးဇူးများပြီးတော့မှဘာမှမသိဘဲနဲ့ပါဠိတော်လေးပဲဖတ်ရင်အကုစုမဖြစ်ချင်းသည်ဟူသောအကျိုးတရားမှုကိုရပြီးတော့မှစိတ်တည်ငြိမ်တဲ့ concentrate တဲ့ mind ကိုရတဲ့အတွက်တစုံတစ်ခုကိုလုပ်မယ်ဆိုရင်မှားမှားယွင်ယွင်မလုပ်ဖြစ်တဲ့အကျိုးကိုရပါတယ်လို့ဖြေကြားပေးပါစီ။ဒီတော့မှလည်းဆရာ The last question အာ2% အာ 3% ရှင်းပြရတဲ့အထဲမှာဓမ္မနဲ့ဂီတရောပေါ့ဒီခေါင်းဆောင်မှုပညာဆိုင်ရာနဲ့ဆက်ဆက်တဲ့ဟာတပည့်တော်ပြန်ပြီးသိချင်ပါတယ်ဗျာဒါပထမမေးခွန်းပါဗျာဟုတ်ကဲ့ပါအဲ့မေးခွန်းအရင်ဖြေပါဦးဂီတရဲ့သဘောဟာလူတွေရဲ့ဘဝအမောတွေကိုတတင်ကပြပြောက်စေတယ်လို့ဦးစင်ပြောခဲ့ပါတယ်။ဒါကြောင့်မလို့တစ်ခါတစ်ခါမှလူတွေလူဖွဲ့စည်းကြီးတင်မှာဥဆောင်တဲ့အခါမှာဥစည်းဥဆောင်ပြုတဲ့လူတွေကသူတို့ရဲ့စိတ်လွတ်လပ်မှုကိုအလုတ်တင်နဲ့ရဖြီစည်းမထားဘဲနဲ့နော်သူတို့တွေကိုအနားယူအပန်းဖြေနိုင်မှုအတွက်ဂီတလိုဟာမျိုးအနုပညာမျိုးဟာမျိုးဒါမှမဟုတ်ရင် relax လုပ်တဲ့ဟာမျိုးမှလည်းဦးစားပေးသင့်ပါတယ်ဆိုတဲ့ဒါဂီတရဲ့သဘောကိုပြောတာပေါ့နော်ပါတာတို့တောင်းပြောပဲဒေနာပါတီပွဲတွေကျင်းပတာတို့ဖဲဝဲတွေကျင်းပတာတို့ဒါပါဖော်မင်းနေနော်ရုပ်ရှင်တွေအစုပွဲလိုက်ဒါမျိုးတွေကတွားရောက်ကြီးစုစေတာတို့အဲ့လိုဟာမျိုးတွေကလူတွေရဲ့ဘဝအမောကိုတည်တင်ကပြပြောက်စေတယ်ဒါကိုခေါင်းဆောင်လုပ်တဲ့လူတွေကဒီအောက်ကနောက်လိုက်ငယ်စားတွေရဲ့နော်စိတ်ခံစားချက်တွေကိုနားလည်ပေးဖို့အတွက်ဂီတဆိုတာကိုဦးစင်းကနန်စားသုံးပေးတာနောက်တစ်ချက်ကဓမ္မဓမ္မကတော့ဘဝတသက်တာလုံးတည်းခဏနေရပြောခဲ့တာအားလုံးဓမ္မကြီးပါပဲเนาะအုပ်ချုပ်တဲ့လူတွေစီမံတဲ့လူတွေမှာရှိရမယ်ခန္တီတရားမျိုးတွေ tolerance တွေဒါတွေကဓမ္မတွေအဲ့ဒါတွေကိုမသိဘူးဆိုလို့ရှိရင်ဒီလူတွေဟာငါမြင်းငါဆိုင်စကိုင်းရောက်ရောက်ငါလင်ငါထိုးပကိုးရောက်ရောက်ငါသာနေကြီးပွားရင်ပြီးရောဆိုပြီးတော့မှာ
아까 폴로와리 보마 냉냐레 산나레 타우타레 세디미 시레드 에리 루프웨시지가 니따라 시제 퍼시미 핀나이무 다자오 리더십 스케마 너 담마고 띠제 루리 시간이 우성무 루레 담마네 기타하 하모니 핏세레루 우선 뼈자인 핏바 그 나우타 퀘션 두구 메바 두디야 나성 퀘션 야라고 ဘာသာနဲ့ပတ်သက်ပြီးတော့ခုနနဲ့ပြောသွားတဲ့တပည့်တို့ကြားလိုက်ရပါတယ်ဘောနော်ဖွင့်ပြူအောင်ဒီပို့ပြီးတိုးတက်အောင်လုံးနေတဲ့အချိန်မှာဂီတာနဲ့ပတ်သက်ပြီးတော့လေဟိုပို့ပြီးတော့နားဝင်လွယ်တယ်ဗောဂီတာဟာလူရဲ့စိတ်လုံးပို့ပြီးငြိမ်းချမ်းစေတယ်လို့လည်းပြောတယ်ဗောနော်ဒါပေမဲ့တပည့်တို့ရဲ့ဒီဗုဒ္ဓဘာသာမှာကြတော့မြတ်စွာဘုရားရှင်ရဲ့နဲ့ပတ်သက်တဲ့ဒီဟိုဒီဂုဏ်တော်
ဒီကောင်းဆောင်ဖြာရှင်ဟောကြားတဲ့တရားတော်ဘုရားတွေတော့ဒီဆရာတော်တပါးဟောကြားခဲ့တာတွေတော့ကြားဘူးလေအဲ့ဒါနဲ့ပတ်သက်ပြီးတော့တပည့်တော်အခုလက်ရှိဒီဗုဒ္ဓရဲ့ခုံတော်တွေနဲ့ပတ်သက်ပြီးတော့တချင်းတွေကိုတခြားဒီကဘာတွေမှာလဲတုံးဆွဲနေရတယ်တပည့်တော်တရားပါဘောနော်အဲ့ဒါနဲ့ပတ်သက်မိကောင်ရှင်လုံးသွားပြီတိပါတယ်ဒီချက်ပါလေဗျာခဲဒီကမာလေးမိတယ်ဒီကမာကြီးမိတယ်မိကောင်ကိုဖြေပေး
ma tu ga gatha 14 gatha saung ti bi lo ma gatha ne no tu ye yi saung po da khone gatha borodama tanga ko pu so da khone gatha no a lo bhaya shin ga tu ye anu pinya ko appreciation lut de lo u sin pyo ka de ma la pyo ka de gita ne pu so de chain ma ta chin phin ne pyo de a pye phit ba ธรรมะကိုခီတာဖြင့်ကုသိုလ်စိတ်နဲ့ပူဇော်လို့ရှိရင်ကုသိုလ်ဖြစ်ပါတယ်ဒါကြောင့်မလို့ဒီကဘာမောမှာဘုန်းတော်ဘာသာပြန်ပွားသွားစေခြင်းနဲ့ဆိုရင်တော့ခင်းတဲ့လျော်ညီတဲ့ ဒါမြခဏနေရတွေ့လိုက်မယ်ဒီအခင်းချင်းနေဦးဇင်းနိုင်ငံတကာပွဲတွေမှာပြတော့နိုင်ငံတကာကလူတိုင်းဟာစိတ်ဝင်စားကြတာဒါကြောင့်မို့အဲ့ဒါဟာပါလဲဆိုရင်ထရတီလို့ခေါ်တဲ့သူတို့နဲ့ဒီကိုယ့်ရဲ့ဗုဒ္ဓဘာသာပေါ်မှာစိတ်ဝင်စားလောက်အောင်ယုံကြည်မှုတိစောက်တာဖြစ်ပါတယ်ဒါတက္ကမလေးမေးတဲ့မိကုန်းကိုပြောဖြေရမယ်ဆိုရင်ဓမ္မကိုနော်ပူဇော်တဲ့အနေဖြင့်ရွတ်ဖတ်ချင်းသည်အပြစ်န
ရှင်ဗျာတပည့်တော်မှာမေရှားဝင်ပြုပါဗျာတပည့်တော်မှာမဟာဗုဒ္ဓဝင်မှာသင်္ချာဘုရားကတော့တာဝကသုံးပါးပဲရှိတယ်လို့သင်္ချာဘုရားပါတယ်ဗျာတပည့်တော်ခုဆရာတော်ဘုရားဟောကြားတော်တဲ့ထဲမှာကြတော့အတိတတာဝကရှိတယ်လို့တပည့်တော်မသိပါဘူးဗျာအဲ့ဒါလေးကိုတပည့်တော်ဖြေချပေးပါရှင်ဗျာမဟာတာဝကနဲ့အတိတတာဝကနဲ့သူကတကယ်ထဲပါဗျာဓမ္မလေးပြောတာမှမမပါဘူးเนาะတင်ပါဗျာအဲ့လို့ဆိုရင်ကျင့်တတ်
나오성고 시간 우리는 5초와매 수라 빠르리 democratic view 수련이야마 democracy 수라가 우브리고 비둘루루가 땀마타레 우브리네 5초다 에라자무루 수베라레 바드루 담베라레 바비다 바르가이 너 어떻게 되자 내라진에 솔루션이 너 에이 도다니마 내가 이 펜소제디 타크라리 디가리고 지라이바로 들어봐 우선 도로 벼비야시 Okay, chance, the last question. Pomo Bia, Utima Bia, Timmy Mia, Baja, Mimalosina, Bia, the Bell, Dita Gara,
โอ้ไหนงั้นเนาะซัวลูกจีดิตั้วมาเปียวเนี่ยเนาะดีคันแน่มาไปเปียวเนาะตะมี้มะห่อตาเมียๆนี่ลุกจาลูกอเป็ดจี้ลูกเอ้าวูตูอ่ะเตมีเมนน่ะตีเลยดิตีลูกตูอ่ะบะยิงแล้วไม่ผิดฉิมูตะมันตาแล้วไม่ผิดฉิมูไหนงั้นเนาะไดเมงาปกโกแล้วไม่ผิดฉิมูตะมี้แล้วไม่ผิดฉิมูมะล่ะเอ้าวนี่ไม่ผิดหรอกมะดินี่แหละหลูนี่ผีจ้าတော့ဗျာจุกก็တော့မဖြည့်ရဲဘူးတော့နိုင်စကိုင်းမပြန်ရမနဲ့ဟိုမှာဟင်နေပြီးတော့ကောအဲဆို attachment လို့ခေါ်တဲ့တတ်မဲ့မှုပေါ့အာနာရှိရင်ပါဝါရှိရင်လောကကြီးအကုန်လုံးကိုဖန်ဆင်းနေတာမှန်တယ်မြတ်60ရာခိုင်နှုန်းတော့ပြည့်စုံတယ်သမီးเนาะဒါကြောင့်မလို့อานาปาวาရှိသွားပြီဆိုလို့ရှိရင် तू ဘာစားခြင်းတယ်ဘာတောက်ခြင်းတယ်ဘာလှုပ်ခြင်းတယ်မကောင်းတာလှုပ်ခြင်းတယ်လားကောင်းတာလှုပ်ခြင်းတယ်လားအကုန်လုံးလို့ရတာကိုသမီးအဲ့ဒါကြောင့်မို့လှုပ်ခြင်းရတယ်လို့ဘုံဘုံထင်ပါတယ်သမီးကျေးဇူးတင်ပါတယ်ဗျာပွဲကိုတိုင်းပြည်ကြီးငြိမ်းချမ်းသာယာစေဖို့အတွက်မြန်မာနိုင်ငံကြီးဒီမိုကရက်တစ်democracy federal ပြည်ထောင်စုနိုင်ငံတော်ကြီးတည်ထောင်နိုင်ပါစေဖို့နိုင်ငံတော်အကြီးအကဲများကိုကျွတ်တို့ပြည့်စင် harmony တခြင်းဖြင့်ပံ့ပိုးကူညီပေးကြစို့เนาะတိုင်းပြည်ရဲ့ငြိမ်းချမ်းရေးတာယာဝနောက်ဆုံးဆိုပြီးတော့မှမဲခင်၈ပါးတည်ထောင်တည်ကျူးပြီးတော့မှပဲနိဗ္ဗာန်ကိုသွားကြစို့ဒီတခြင်းတင်ပြီးတာနဲ့အားလုံးပြီးပါပြီမှတ်တမ်းတပ်ပုံရိုက်အောင်မယ်ကြံကဲအားလုံးညီညီညာညာအတန်လေးတွေမြန်မြန်ဆိုင်ဆိုင်နဲ့ဗုဒ္ဓရဲ့ဗုဒ္ဓတင်းဆောင်လို့ခေါ်တဲ့ပြည့်စင်ဟာမိုနီကိုနိုင်ငံတော်ကြီးငြိမ်းချမ်းတရားစေဖို့အတွက်စုပေါင်းတည်ဆိုပြီးတော့မှပူဇော်ကြစို့အလုံးမင်္ဂလာပါလို့ဟာဘယ်ရောက်ဘူSee what's wrong is what's always done. A better way to live, care for one another. As society, with dawn of prosperity, bringing light to all the world.Just one soul, all the races, from the values of humanity, they became one.
Kulu, Hobbyo Bocha Bido Bado, Sierra Pia, Tubin, Jesu Dinshi Bare Pia. ဆက်လက်ပြီးမှတ်တမ်းတပ်ပုံရိုက်ကူးမဲ့အစီအစဉ်ပဲဖြစ်ပါရဲ့ရှင်။မိမိနေရာမှာပြန်လည်ထိုင်ပေးကြပါရှင်။